Share Wood ဟာရေဆိုးတံနဲ့မီးအပူတံတွေကြောင့်လည်းအလွယ်တကူမပြတ်စီနိုင်ပါဘူး။ Share Wood ကို Fiber ဘီးလက်မြေနဲ့ပြုလုပ်ထားလို့ကြာရှည်ခံပြီးကိုယ်ချင်းကြုံချင်းလည်းမဖြစ်နိုင်ပါဘူး။ချလုံးဝမစားခိုင်ခန့်ခြင်းများထာဝရစဉ်လှပတည်စေသာနွေမာလာတော်ရင်ကအေအေလက်နှက်ကိုင်းအဖွဲ့ရဲ့ဖန်စီခံခဲ့ရတဲ့အိန္ဒိယနိုင်ငံသားတွေနဲ့အခြားအဖွဲ့တွေပြန်လည်လွတ်မြောက်လာပြီးအိန္ဒိယနိုင်ငံသားတို့ကတော့တည်ဆုံခဲ့ကစစ်မင်းရဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးဝေတင်ကိုတော့ဆက်လက်ထိန်းသိမ်းထားတယ်လို့သိရပါဗျ။နောက်ဆုံးဖြစ်စဉ်အခြေအနေနဲ့ပတ်သက်ပြီးစစ်မင်းရဲ့ပြည်내ဝန်ကြီးဦးစိုးထက်ကဒီနေ့နွေမာလာ၄ရက်နေ့မနက်ပိုင်းမှာအခုလိုပဲပြောပါဗျ။မနေ့ကဖမ်းသွားတာ10ယောက်ခန့်10ယောက်မှာကျွန်တော်အမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးဝေတင်သူ့ကိုတော့မေးဖို့ရှိတယ်ဆိုပြီးခေါ်ထားလိုက်ပြီးတော့ကျန်တဲ့အဖွဲ့တွေလွှတ်လိုက်တယ်။ဒီနေ့မနေ့ကလွှတ်လိုက်တယ်အဲ့ဒီအဖွဲ့ရကကြောက်တော်ရောက်နေပြီ။ဒီခိုင်မင်းကြောက်တော်ပြန်ပြန်ရောက်နေပြီ။အဲ့ဒီခါကမှမနေ့ကအဲ့ဒီတောင်ပေါ်ကိုသူတို့ခေါ်သွားတဲ့အချိန်မှာအမောဆိုးပြီးတော့အိန္ဒိယနိုင်ငံသားတယောက်ကအသက်60လောက်ဖိုးကြီးတယောက်ကဆုံးသွားတယ်ခင်ဗျ။ဆုံးသွားတဲ့အတွက်လွှတ်ပေးတာဖြစ်မှထင်တယ်။ဒီနေ့မနေ့သူတို့6နာရီကျော်လောက်မှအဲ့ဒီစီးပုံးနဲ့ပြန်ပြီးကြောက်တော်သွားပြီးတော့အလောင်းကိုစစ်တူကိုပြပလုံနေတယ်။နောက်ဒီသူတို့လည်းရန်ကုန်ဆက်ထွက်ဖို့အဲ့လိုလေးတွေတော့လင်းလက်မှတ်တော့အခြားကိစ္စတွေပေါ့အဲ့ဒါမင်းကြီးဆက်တယ်အခုညတောင်းနေတယ်ကြ။အဲ့ပေါ့ရှေ့အောင်လွတ်တယ်တယောက်ကတည်နေတယ်ပေါ့ခိုးအောင်လွတ်တယ်ပေါ့ဟုတ်ကဲ့တယောက်ကဆုံးတယ်ပေါ့ဟုတ်ကဲ့ဗျ။နောက်တည်တယ်မဟုတ်အခုသူကအမသာလွတ်တော်ကိုလည်းဦးဝေတင်တယောက်ပဲခေါ်ထားတာပေါ့သူတို့အခုဖြစ်စဉ်နဲ့ပတ်သက်လို့ခူမီချင်းမျိုးနွယ်စုများရေးရာပေါင်းဆက်ညီနာရေးကောင်စီမှညီနာရေးမှူးဦးစောများကလည်းအခုလိုပဲပြောပါဗျ။ကျွန်တော်တို့မြန်မြန်လွတ်စေချင်တာပေါ့နောက်ပြီးတော့အရက်သားသွားရည်လာရည်လုံဆွေးတော့အရက်ကြည့်ခိုက်တယ်လေသူတို့ရဲ့လုပ်ပုံလုပ်နည်းတွေကတော်လိုင်းရေးဆိုတာထက်အကြမ်းဖက်ကိုအတွေ့ဆောင်တယ်လေအဲ့ဒါမျိုးလုံးဝလက်မခံဘူးဒီတစ်ခေါက်မှာတော့ကျွန်တော်ဘက်ကလည်းတစ်ခုခုတုံ့ပြန်မှုလုပ်ရလိမ့်မယ်ကျွန်တော်တို့ချင်းဆွေးနွေးပြီးတော့လေဒီတော့ဆက်တော့ကိုယ်စီကြောက်လေးဖြစ်နေတာကိုဟုတ်ကဲ့အဲ့ဒါတော်ရွတ်ဆိုးတယ်နွေမာလာတော်ရနေ့မနက်ရှင်တိုင်းမှာချင်းမီနယ်ပလောက်ဝမြို့နယ်ကစပီဘုတ်နှစ်စီးနဲ့ချင်းမီနယ်မဲဆန္ဒနယ်အမှတ်၁၁မှအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးဝေတင်အိန္ဒိယနိုင်ငံသား၅ဦးဘာသာပြန်၂ဦးနဲ့စပီဘုတ်မောင်းသူ၂ဦးတို့ကိုအေအေလက်နက်ကိုင်တပ်ဖွဲ့ကပလောက်ဝမြို့နယ်နဲ့ကြောက်တော်မြို့နယ်ကြားမှာဖမ်းဆီးခေါ်ဆောင်သွားခဲ့တာဖြစ်တယ်လို့သိရပါဗျ။